အားလုံးပဲမင်္ဂလာပါခင်ဗျာမြန်မာ TV YouTube Channel လေးကနေကြိုဆိုလိုက်ပါတယ်ခင်ဗျာပရိသတ်ကြီးရေကျွန်တော်ဒီနေ့တင်ဆက်ပေးသွားမယ့်အကြောင်းအရာလေးကတော့ခြေပရိသတ်ကြီးများအတွက်လူတိုင်းရဲ့နာရီကိုဥဆောင်ခဲ့ပေမဲ့ဖာခင်ဖြစ်သူရဲ့နာရီကိုမတရောက်နိုင်တဲ့အတွက်မဖြေနိုင်အောင်ဝန်းနေနေတဲ့ရုပ်ရှင်သရုပ်ဆောင်မင်းသားကြီးကျော်သူရဲ့အကြောင်းလေးကိုတင်ဆက်ပေးသွားမှာပဲဖြစ်ပါတယ်နိုင်ကိုညီမှုအတင်းရန်ကုန်၏ဩကရာရုပ်ရှင်တရုတ်ဆောင်နှင့်ဒိုက်တာအကယ်ဒမီကျော်သူရဲ့ဖာခင်ပြည့်သူအမျိုးသားရုပ်ရှင်ထုတ်လုပ်ရေးပိုင်ရှင်မြန်မာနိုင်ငံရုပ်ရှင်အစည်းအရုံးနိုင်ကဦးစိန်တင်အသက်89နှစ်ဟာမလ3ရက်နေ့မနက်4နာရီနဲ့7နာရီမိနစ်အချိန်မှာလူကြီးရောဂါနဲ့ကွယ်လွန်သွားခဲ့ကြောင်းသိရှိခဲ့ရပါတယ်ရုပ်ရှင်တရုတ်ဆောင်နှင့်ဒိုက်တာအကယ်ဒမီကျော်သူပေါင်းမြင်းမြခင်ဖေးခရွှေစည်းကွက်တို့၏ဖခင်ဖြစ်သူဦးစိန်တင်အမျိုးသားရုပ်ရှင်သည်နိုင်ကိုညီမှုအသင်းရန်ကုန်၏နိုင်ကတအူးဖြစ်သလိုမြန်မာနိုင်ငံရုပ်ရှင်အစည်းအရုံး၏နိုင်ကလည်းဖြစ်ပါသည်အမျိုးသားရုပ်ရှင်၏ပိုင်ရှင်ဖြစ်သူဦးစိန်တင်မှဗိုလ်ချုပ်အောင်ဆန်းရုပ်ရှင်ကအတွက်2013ခုနှစ်ကအမျိုးသားရုပ်ရှင်ထုတ်လုပ်ရေး၏ရုပ်ရှင်ထုတ်လုပ်ခွင့်လိုင်စင်အပါအဝင်အမျိုးသားရုပ်ရှင်တစ်ခုလုံးကိုလှူဒန်းခဲ့သူလည်းဖြစ်ပါတယ်။ဦးစိန်တင်အမျိုးသားရုပ်ရှင်ဇာပနာအခမ်းအနားကိုမတ်လ5ရက်နနက်9နာရီအချိန်တွင်ရေးဝေးတုတ်တန်ခန်းမှတင်မြင့်ဆောင်ကကြီးဇာပနာအခမ်းအနားကျင်းပပြုလုပ်မည်ဖြစ်ပြီးနနက်10နာရီအချိန်တွင်ဂူးသွင်းတဲ့ဂျုံမည်ဖြစ်သောနိုင်ရေးကူညီမှုအသင်းရန်ကုန်၏၎င်းလူမှုကွန်ရက်ဆာမင်နာပေါ်တွင်ဖော်ပြထားတာကိုတွေ့ရပါတယ်။ထပ်ပြီးတင်းရှောင်နေစေဖြစ်တဲ့ဥကြော်သူကတော့ဖာခင်ဖြစ်သူရဲ့နာရီကိုမတက်ရောက်နိုင်ခဲ့လို့စိတ်မကောင်းဖြစ်နေရတာပဲဖြစ်ပါတယ်ခင်ဗျာ။